Hello မင်္ဂလာပါကျွန်တော်ဒုတိယပတ်စချာမီဒုတိယကိုခန့်ပါကျွန်တော်ဒီနေ့ပြောမှချက်ကအပိတ်နေပါနော်တောက်ကြနေမှာနှစ်ထိတ်ထွက်ထားရင်တောက်ကြညနေမှာနှစ်ထိတ်ထွက်ထားရင်နောက်တစ်ပတ်မှာနော်အပိုင်ဘာလိုက်လို့ရတယ်ပေါ့နော်ဝမ်ချင်းရယ်ပရိတ်ရယ်ပေါ့နော်ကျွန်တော်ပြပါမယ်အခုဒီမှာဆိုရင်အမဲနဲ့ချက်ပြထားတဲ့ဟာကအမဲနဲ့ချက်ပြထားတဲ့ဟာဝမ်ချင်းအနီးနဲ့အမဲနဲ့ဝိုင်းပြထားတာဝမ်ချင်းအနီးနဲ့ဝိုင်းပြထားတာပရိတ်ပေါ့နော်အဲ့ဘာလဲဆိုတော့နှစ်ဒီအပိတ်နေ့ညနေတောက်ကြညနေမှာနှစ်ထိတ်ထွက်တာရင်နောက်တစ်ပတ်မှာ38ချင်းဒီသူဂါမကျော်ဆင်းနေပေါ့နော်တခါရတော့နောက်ကြရတရက်နောက်ကြရဂါမကျော်1ချင်း38ချင်းပေါ့နော်ဒီမှာဆိုရင်3မှာဆိုရင်26ညနေထွက်တာရယ်တောက်ကြညနေမှာထွက်တာရယ်ဒီမှာ38ဒီမှာ29တောက်ကြညနေမှာထွက်တာရယ်38 1ချင်းပေါ့နော်ဒီမှာဆိုရင်နှစ်ညနေတောက်ကြညနေထွက်တာရယ်ဒီမှာဆိုရင်3ခွန်ပေါ့နော်ဒီမှာဆိုရင်လည်းနှစ်ရှစ်တောက်ကြညနေထွက်တာရင်ဒီမှာ3 9ချင်းဂါမကျော်လာတယ်ပေါ့နော်ပြီးတော့ဒီမှာဆိုရင်နှစ်ထွက်ထားတယ်တောက်ကြညနေမှာနှစ်ထိတ်နေထွက်ထားတယ်ဒီမှာဆိုရင်3 8ချင်းဒီမှာဆိုရင်နှစ်9တောက်ကြညနေမှာထွက်ထားတယ်ဒီမှာပေါ့နော်ရှုပ်တော့မှာဆိုလို့အောက်မှာဝိုင်းတာဒီမှာ4 8ဆိုပြီးတော့3 8ချင်းဆင်းတယ်ဒီမှာနှစ်9ညနေထွက်ထားတယ်တောက်ကြညနေမှာနှစ်9ဆိုရင်နှစ်ထိတ်နေထွက်ထားတယ်ဒီမှာ3 8ချင်းတော့တရက်ပိတ်သွားလို့ပေါ့နော်နည်းနည်းနောက်ကြရပါနော်ဒီမှာဆိုရင်လည်းနှစ်တောက်ကြညနေမှာနှစ်ထိတ်ထွက်ထားတယ်ပြီးဆိုရင်ဒီမှာ3 8ချင်းပေါ့နော်1ချင်းရပြီဆိုရင်ဘရိတ်ကဒီမှာဆိုရင်တောက်ဒီနှစ်ထိတ်နဲ့တောက်ကြညနေထွက်ထားရဆိုရင်သူကနှစ်ခွန်လေးဘရိတ်ပေါ့နော်နှစ်ခွန်လေးဘရိတ်ဒီဟူးမကျော်ဆင်းတယ်ဒီမှာဆိုရင်နှစ်ဘရိတ်ဒီနှစ်ဘရိတ်ဒီမှာလည်းဒီမှာနောက်ကျပါပြီပေါ့နော်တခါလေးတော့နောက်ကျပြီပေါ့နော်ဒီမှာဆိုရင်လည်းတေချာတော့မပြောက်ဘူးပေါ့နော်ပြောမှဆိုရင်ဒီမှာဆိုရင်နှစ်8ဆိုပြီးထွက်ထားတယ်ဒီမှာနှစ်66ပေါ့နော်တခါရေးဆင်းသွားတယ်ဒီမှာနှစ်ထွက်ထားတယ်ဒီမှာနှစ်9 20ဆိုပြီးဆင်းတယ်ဒီမှာနှစ်9ထွက်ထားတယ်ဒီမှာ4 8ဆိုပြီးဆင်းတယ်ပေါ့နော်အဲ့လိုပဲဒီမှာဆိုရင်နှစ်9ထွက်ထားတယ်ဒီမှာ4 8ဆင်းတယ်ပေါ့နော်နောက်နေ့မှာဒီမှာနှစ်9ဆိုပြီးတောက်ကြညနေမှာနှစ်ထိတ်နဲ့ထွက်ထားတယ်ဒီမှာcomplete ဆင်းတယ်ပေါ့နော်ဒီမှာဆိုရင်လည်းအဲ့တိုင်းပဲနေ့တောက်ကြနေမှာထွက်ထားတယ်ဒီမှာနှစ် break complete ဆင်းတယ်ပေါ့နော်ဆိုတော့ဒါကတစ်ခုနောက်ထပ်ဒါ2022ကလန်ဒါပေါ့နော်ဒီမှာဆိုရင်လည်းအဲ့တိုင်းပဲဗျဒီမှာဆိုရင်လည်းနှစ်တောက်ကြနေမှာနှစ်ထိတ်နဲ့ဆင်းတယ်ဒီမှာ381ချိန်ဒီမှာနှစ် complete ဒီမှာနှစ်3တောက်ကြနေမှာဆင်းတယ်နှစ်ထိတ်နဲ့ဒီမှာ6 tick complete ဒီမှာ39ဆိုပြီးတော့နှစ် complete ဒီမှာ38ချိန်ဒီမှာဆိုရင်လည်းအဲ့တိုင်းပဲနှစ်6ဆင်းနဲ့တောက်ကြညနေမှာနှစ်ထိတ်နဲ့381ချိန်နဲ့ခွန်ဘရိတ်ပေါ့နော်ဒီမှာဆိုရင်လည်းနှစ်ထိတ်နဲ့တောက်ကြညနေမှာဆင်းထားတယ်ဒီမှာဆိုရင်381ချိန်ဒီမှာ16ဘရိတ်ပေါ့နော်16နှစ်ခွန်ဘရိတ်ပေါ့နော်နည်းနည်းနောက်ကျပါတယ်ဒီမှာဆိုရင်လည်းအဲ့တိုင်းပဲနှစ်ထိတ်နဲ့တောက်ကြညနေမှာဆင်းထားတယ်ဒီမှာနှစ်ဘူးဆိုပြီး4ဘရိတ်9 8ဆိုပြီး38ချိန်ပေါ့နော်ချက်ချင်းဆင်းတယ်ပေါ့နော်ဆိုဒီမှာလည်းနောက်ထပ် client တစ်ခုမှာနှစ်6ဆိုပြီးတော့နှစ်ထိတ်နဲ့ဆင်းထားတဲ့တောက်ကြညနေမှာဒီမှာ conrate 381ချိန်ပေါ့နော်ဒီမှာဆိုရင်လည်းနှစ်ခွန်ဆင်းထားတယ်ဒီမှာတော်တော်နောက်ကျသွားတယ်တခါကြီးတော့ဖြစ်တယ်ဒါပေမဲ့ဒီတစ်ပတ်နောက်မကြောက်ဘူးเนาะကျွန်တော်ပြောချင်တာဒီမှာတခြားချက်တွေရှိရပေါ့နော်ဒီမှာနှစ်ခွန်တောက်ကြညနေမှာနှစ်ထိတ်နဲ့ဆင်းတယ်381ချိန်နှစ်ခွန် break ပေါ့နော်ဒီမှာနှစ်ထိတ်နဲ့တောက်ကြညနေမှာဆင်းတယ်ခွန်ဆိုပြီး4 break ဆင်းတယ်3 tickဆိုပြီးတော့381ချိန်ဆင်းလာပြီပေါ့နော်အဲ့တိုင်းမဲ့ဒီမှာဆိုရင်နှစ်ထိတ်တောက်ကြညနေမှာဆင်းတယ်ဒီမှာ16ဆိုပြီး complete ဆင်းတယ်ဒီမှာ381ချိန်ဆင်းတယ်ဒီမှာဆိုလည်းနှစ်ထိတ်တောက်ကြညနေမှာဆင်းလာတယ်ဒီမှာ4 break ဒီမှာ381ချိန်ဆင်းတယ်ဒီမှာ4 break ဆင်းတယ်ပေါ့နော်နောက်ဆုံးဒီ2025မှာဆိုရင်လေ2025မှာအပင်နဲ့နဲတယ်ဒီမှာအကုန်လာထားရပေါ့နော်ဒီမှာဆိုရင်နှစ်ထိတ်နဲ့ဆင်းထားတယ်တောက်ကြညနေဒီမှာ381ချိန်ချက်ချင်းဆင်းတယ်နှစ် completeနှစ်ခွန်လေး break ချက်ချင်းဆင်းတယ်ဒီမှာဆိုရင်လည်းနှစ်ထိတ်နဲ့ဆင်းတယ်381ချိန်2ရက်တွင်းဆင်းတယ်နှစ် complete ဟူးမကျော်ဆင်းတယ်ဒီမှာဆိုရင်လည်းနှစ်ထိတ်နဲ့တောက်ကြညနေမှာဖြစ်ထားတယ်ဒီမှာနှစ် complete တန်းဆင်း2ရက်တွင်းဆင်းတယ်381ချိန်ဒီမှာနည်းနည်းနောက်ကျတယ်ဒါတေချာတော့3ရက်တော့မကျော်သွားဘူးပေါ့နော်ဒါပေမဲ့2ရက်တွင်းလာတာများပါတယ်ဒီတစ်ပတ်လည်း2ရက်တွင်းလာမှာဒီမှာဆိုရင်လည်းနှစ်ထိတ်တောက်ကြညနေဆင်းတယ်ဒီမှာနှစ် complete 3ချိန်ဆိုပြီးတော့မနေ့ဒီနေ့မနေ့ညရင်အကုန်ဆင်းသွားတယ်ဒီမှာဆိုရင်လည်းအတိုင်းပဲနှစ်ထိတ်ဆင်းထားတယ်တောက်ကြညနေမှာနှစ်ထိတ်ဆင်းထားတယ်ကျွန်တော်ဒီမှာဆိုရင်နှစ်ခွန်လေး break ချက်ချင်းဆင်းတယ်43ဆိုပြီးတော့နောက်နေ့မှာချက်ချင်းနှစ်ခွန် break နဲ့အတူ38ချိန်ထပ်ဆင်းတယ်ပေါ့နော်
ဒီနောက်ပိုင်းမှာမရှိတော့ဘူးအခုဒါ2026မှာပထမဆုံးတစ်ချိန်ပြန်လာရပေါ့နော်အဲကြတော့ဒီတစ်ပတ်မှာပြောမှဆိုရင်ကလို့နှစ်ခွန် break နှစ်ခွန်လေး break ဆော့မဲ့လူစီဒီဘက်ဒီဒါဟူးမကျော်ဆင်းမယ်ပေါ့နော်ပြီးဆိုရင်3ရှင်ဝန်းချင်းကင်မဲ့သူကလည်းဂါမကျော်ဆင်းလိုက်မယ်ပေါ့နော်ကျွန်တော်ဒါကိုပြချင်တာပေါ့နော်ကျွန်တော်ရဲ့ဗီဒီယိုတွေကြိုက်နေတဲ့ဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားပြီးပါတော့เนาะနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်အားလုံးကျေးဇူးတင်ပါတယ်